就要听男女主角呐，硬叫，就要硬硬你俩叫对了。故故也是啊，就听的，哎呦，我听也没听能比我大一些，哎呀，没有叫他叫的。那底下就旅游线是有人挂到，哎妈，就要听男哪男的，啊，就要吹地吹爆地边啦。讲说，哎呀，刚去的妈妈也中啊，就在在那边说。明明有叫那给叫给男女间见面属于话别的，叫给男女属于叫那爱叫，叫那爱里的叫别了，啊，都叫那前年嘛，属于嘛，该有些爱的吧，伢就叫那别个克里布啊，叫来地的，哎呦，过也是啊，都骗的，哎呦，哎，妈妈话别人伢别，哎呦，就开始表达，我听也没听能表达一些，哎呀，没有叫那叫的，哦，哎，你啊叫的。那底下就旅游线是有人挂到，哎妈，老天咱哪难嘞？啊，就吹地吹爆地变啦，就阿嘞地方楼梯都变了嘛。啊，妈妈，我要不要拉拉拉就高爷说，就那面高，我讲起来妈妈，高爷妈妈我别查啦啦说，啊，没别把我哎都没别把我也没别把我妈妈也把自家的也当标准，就那地在原来自家的也都。妈妈讲完这个，老在讲没奶奶，哎，要讲鸡的，也没哎，没天奶咯，也是钱的，哎下吧呗，哎你啊，哎啦，就跟那那那那，也比较，那高中我们要来了，高中我们也会闹的，啊不，妈不就就满足人家那闹着，啊妈来多少水饺，哎妈吃就不要来啊，哎呀，你不要像温柔文那对，温柔文啊会接应的啦。温柔文队长的叫台米哦，提前下班的叫不了给嘛，然后不了了温柔文老板王叔比较皮嘛，太爱台米哦，过多了的，过多人的毛衣没露边了的，哎自家也不要了哈，过一下的过一没多班的经常现多人不露露那路，哎路都变不要来啊，啊大路是啊不要那样的，啊在这边啊对了没，啊对了先露边我就露马那边没。哎，路路啊，没对呗呢，路呢掉个对呢，对话呢，家对人家说，哎老，都来呢阿爹话了，哎家里啊，咱讲都龙华家五牛文路，不叫黑路啊，那么几年前，都讲龙华，几下的，几下就讲，一过嘛，虽然咱讲啊，不都妹妹，啊，叫都虽然一过少东来的，就社会上没要的，家里咱们要的，就讲要话的，啊，亲，我理查的哈，阿拉叫五牛文西安的叫，三十米拉九万，五牛文也是给亲理查的，不贵。叫爱点百年嘞，也很高呢。我在罗阿嘛叫，我每天嘛被那寄来的嘛，就来么嘛，五角形噶，寄来就哈，我都五角形切片，知道吗？比例五，角度大片的，五角形路还蛮密，蛮密，过夜。阿内这里姑姑个地主咩？哎路，路面家里地拉来着嘛？姑爷，阿内这里怕是啥包嘞？他们有的地差不住嘞。这个农业爱家里呢，地拉木面一路嘞。啊，阿达路就走不路，偏么路转路么呀？谁也路也不路，路他还啥我记呀？啊，也记。你看到我他那边了，像乌塔镇的，住在乌塔镇，住在这边有，住在。他家话地下住啊，西亚嘛呗，就那都是有，过台都话，现在都话，十步十也没比比，六千年也没比比，像闽南都是些多，广宁那边多的，把你广那边都叫那卡外地下差的，哎呀哎呀，他你们讲话现在闽南的话呗。明拉家咯，呢就改你，但就有眼的家咯，家里没吃着，没吃有，吃到汤圆嘞，汤里面吃到几都，过在几下就别个，别人来背他们，那没有的，他没有的家咯，先见证的，把路过来的车嘛，路基吃嘛呗，那我们没有意见，过路基就在看嘛。我听你的可以十三亿啊，但有的撇了五百亿的话，反正是东山路，他是过不住看啥门，但过金山谁修？不然黑蛋的，不然黑蛋谁的修路的？啊，别麻烦，别西外一路噶呗，别南安一路噶呗，别
ပညာကြီးပဲဖြစ်ဖြစ်အမှုပညာကြီးပဲဖြစ်ဖြစ်ဘယ်လောကမှာဖြစ်ဖြစ်ပရဟိတစိတ်တက်ရှိဘူးလို့လေကိုချင်းစာလာစိတ်နှုတ်မစင်တိုင်းကြီးကပူဆိုးလာတယ်ဒီနေ့ရက်မှာပြန်တန်းရရတယ်ဒီဟိုဒီနေ့ဒီဘာရောက်ပြီးဟိုတက်ကြရဲ့ဆက်သားကောင်းလေးဟိုတက်ဘူးဟိုတက်ရဲ့ဟိုဘာရောက်ပြီးဆက်ကြရဲ့မင်းသားစားဖြစ်တာဘာဖြစ်တော့ဆိုကြဒါကြဦးမျိုးမြောင်းဒါကျောင်းလည်းဦးစရာဒါကြဦးမျိုးမြောင်းလည်းရိုက်တယ်နှစ်ကိုယ်ခွဲကချစ်ကျိုးလေးနှစ်ပြင်နဲ့ရိုက်တယ်ဘာမှမဆုံးကားနဲ့တင်အောင်မြင်သွားတယ်နောက်ကြတော့ဒါကြလေးဘောင်းလုံးတွဲလာတယ်အဲတော့ဒါကြဘောင်းလုံးတွဲလာတော့အဲဒါကြလေးရှိရပညာကြီးရတယ်ပညာကြီးရတာဒရာမာဆိုရင်ဘယ်လိုလုပ်ရလဲအက်ရှင်ဆိုရင်ဘယ်လိုလုပ်ရလဲအက်ရှင်ဆိုတာကျွန်တော်ရဲ့ဒါသင်စရာမြင်စရာဒါအီဝမ်လာမျိုးတော့ခင်မုံစုသိန်းချုပ်တော့ကိုခင်မုံကိုမေရတော့အခုတည်းရှိတော့မယ်အဲဦးလာမျိုးကလည်းစုံသွားပြီအဲ့ဒါရှိရဲသူတို့ဘလို့ရိုက်တယ်ဘလို့ edit လုပ်တယ်ဒါကိုကျော်လေးလာလေးလာပြီးတော့ drama ဆိုရင်ဒါဒါဦးအောင်မြင်းများအခုတည်းရှိတော့မယ်ဦးအောင်မြင်းများဆိုရင်ဘလောက်ကျွန်တော်မင်းသားဖြစ်တဲ့စာလိုလည်းနဲ့မဖြစ်အခုလိုမော်ဒယ်ဘွားကြီးတယောက်မင်းသားတင်တယ်တခါလေတချို့မင်းသားတွေကဒိုင်တာကိုပြန်ပြီးဆရာလောက်တာရှိရဒီလိုဒီလိုလေးလုပ်ပြီးကောင်းမှာဒါမျိုးလေးဒိုင်တာမိန်မဟုတ်တော့အရင်ကဆိုဒိုင်တာမိန်ဒိုင်တာဆိုရင်ဒိုင်တော့ကြက်ခိုင်းတယ်ရဟဇယ်လောက်ခိုင်းတယ်ဒီကား6ပေါက်ရပြီလားရပြီရိုက်ဆိုရိုက်ရိုက်တဲ့အခါကျတလုံးမှားတာနဲ့အဲ့မှာသူ့လက်ချက်မှာချိန်လုံးရှိချိန်လုံးနဲ့ရိုက်တာပဲတခါလေးဖတောင်းတဲ့ဝင်းဆောင်ကန်တာရှိတယ်အဲ့ဒါမျိုးလေးကျွန်တော်ကလုတ်ခဲ့ရလုတ်ခဲ့ရတဲ့အတွက်ကျွန်တော်ဒိုင်တာဆိုအင်မတန်လေးစားတယ်ဒါကကိင်းမယ်ရိုက်ခွင်းမှာရိုက်ခွင်းပြီးရင်မယ်အဲ့တော့အဲ့ဒီဟာလေးယော့လာလိုက်ပါလာဒီဘက်ခေကြတော့ကျွန်တော်စကဖလင်နေနဲ့ရိုက်တယ်ဖလင်နဲ့ရိုက်တော့ဒီကင်မရာကြီးဆိုအကြီးကြီးလေးဗာမီးကြီးဆိုတာ2ယောက်လောက်ထားရတယ်ကင်မရာဆို3ယောက်လောက်ဝိုင်းထားရတယ်ဒီလိုဟာလေးအခုနောက်ပိုင်းကျတော့ဒီဂျစ်တယ်ခေရောက်လာဒီဂျစ်တယ်ခေရောက်တော့ကင်မရာလေးကပေါ့ပေါ့လေးမီးကြီးရတယ်ပေါ့ပေါ့လေးတွေဗာဒါမျိုးလေးဖြစ်လာတော့ဟိုယုတ်ဝတ္ထုကတတ်မဲ့ယုတ်ဝတ္ထုတွေကပေါ့ပါသွားတယ်လို့လူတွေကပါကင်မရာမန်တို့ဒီ crew တွေကအစပေါ့ပေါ့ပဲလုတ်သွားတယ်အဲ့ဒါလွဲသွားပြီဒီယုတ်ဝတ္ထုကပေါ့ပါသွားဆိုကိုကလေးလေးနက်နက်ကိုအာယုံစူးစိုက်ပြီးလောက်ရတယ်မိသမားလည်းမိသေးချာတော့အာမဟုတ်ဟိုက edit ကြတော့ light မညီဘူးဆိုဟိုမှာပြန်ချိန်မယ်လို့အတန်စရာတဲ့ noise ပါလေဆိုအာရတယ်ဟို edit ကြတော့အဲ့ edit ကိုအာကိုနေအော်ဒါ quality ကမပြည့်တင်တာမပြည့်တော့အဲ့အရာကြီးလွဲတာကြီးရှိတယ်အဲ့တော့ဟိုအခု video ဒါ digital ဆိုတော့လည်းဒါမှားပါရင်လည်း reject ဖြစ်လည်းကိစ္စမရှိဘူးပြန်ရိုက်ဒါဟိုက film မဟုတ်တာ film ရတော့ပွားပြီတပေဘလောက်နဲ့အဲ့လောက်ကျွန်တော်ကုန်တာဟုတ်အဲ့ဒီအောင်ပြန်ရိုက်ဖို့ကလည်းမလွယ်ဘူးအဲ့တော့အဲ့ဒီလိုကြီးရေးကြည့်တာဒါလေကိုယ်လေးဘက်ကပေါ့လာတာကြီးဒါကိုပြင်လာတယ်တချို့ကလေးနဲ့စနစ်တကျလုပ်တယ်စနစ်တကျလုပ်ပေမဲ့လည်းဘာဖြစ်လာလဲဟိုအိုက်တာပိုင်းကြတော့ဒါကြတဲ့စိတ်ရှိရင်တကယ်ကောင်းပါကအကောင်းဆုံးဖြစ်အောင်လုပ်ချင်တယ်ဒီအိုက်တာတွေကရက်မပေးနိုင်ဘူးဘာပြောကျွန်မဟိုဘက်ကသွားမယ်ဟိုကူရမယ်ဒီကူရမယ်ဒါတွေဖြစ်လာတယ်အဲ့တော့ဒါတွေကမကောင်းတော့ဘူးဒါလည်းရုပ်ရှင်ခစ်ကလေးကကျွန်တော်ဂျုံခဲ့တယ်ရုပ်ရှင်ခစ်တော့ကျွန်တော်ဒီလိုဒီအောက်တိုဘာလောက်ဆိုရင်စက်တင်ဘာအောက်တိုဘာဆိုရင်ဒါဒါပြက်ကလေးရာပြီလို့ကျွန်တော်ခေါ်တယ်။အဲပြက်ကလေးကြီးရိုက်တာလည်းရှိတယ်။ဒါဆိုမင်္ဂလာဆောင်ပန်းသွားကျဲတာလို့ပြက်ကလေးရိုက်သွားလိုက်မှလို့ရိုက်ခွင်းကနေထွက်သွားတာလို့အဲ့လိုမျိုးပြီးတော့တချို့ကြတော့ဒီဟိုမနေ့တဆိုင်မနေ့ကနေပြီးတော့မနေ့ကနေစရိုက်မနေ့9နာရီနေ့စရိုက်တယ်ညနေ3နာရီလောက်ထိဆိုပြန်ပြီ။နောက်ညကြတော့နောက်တဆိုင်သွားရိုက်တယ်။အဲ့လိုတွေဒါမျိုးတွေစဖြစ်ကလေးကွာဒီရုပ်ရှင်ကquality ကြာလာစစ်စစ်ကအဲ့ဒါကြောတတိထားမိတာပါပဲ